ဘုရားရှင်ရဲ့အဆုံးအမတရားတော်တရားကုသလံဘိက္ခဝေသီလံအာတိလို့ကုသိုလ်ရဲ့အစကသီလတဲ့သီလတရားတွေရှိပြီးတော့မှပြုတင်ပြုတတ်တဲ့လုပ်တွေကိုလုပ်တင်တယ်အဲ့ဒါလို့ဆိုတယ်သီလတရားဒီမိမိတို့ရဲ့စိတ်ကိုချက်ချင်းထိမ့်ပေးလိုက်တယ်သီလယူရှိထားတဲ့ပုဂ္ဂိုလ်ဟာဒေါသအာဃာတဤမဖြစ်တော့ဘူးတကယ်လို့ဒေါသတရားဤမကြည်မနှက်တဲ့ဒေါသတရားဤဖြစ်လာရင်ကိုယ်တီလာကကိုစောင့်ချောက်ပေးတယ်။ဩငါတီလာစောင့်ထားတဲ့ပုဂ္ဂိုလ်ပဲ။ငါတီလာတရားတွေချိုးပဲ့ကုန်တော့မှာပါလား။ရှင်ရှင်စိတ်ကမကောင်းသောစိတ်ဆိုးစိတ်မဲ့တွေကိုတီလာတရားကထိန်ချုပ်ပေးလိုက်တယ်။ကျန်းတဲ့ကိုယ်မူရတဲ့ကျန်းတဲ့နှုတ်မူရတွေကိုတီလာကထိန်ပေးခိုင်းတယ်။ဒါကြောင့်မလို့ကမ္မထံအားထုတ်မဲ့ယောဂီပုဂ္ဂိုလ်ဟာဥစွာပထမမာလုံုံရမှလဲလို့မေးရင်သီလလုံုံရမယ်အလုံးကြောင့်ရမယ်တဲ့လေဟောပြီသီလတရားဟာစိတ်ကိုဗပစ်စေတတ်တယ်ညူညာစေတတ်တယ်ဟုတ်တယ်လားမကြိုးမပေါက်မကြောက်မပြောက်မကြားသောသီလတရားမယ်ပေါ့သီလရှိထားတဲ့ပုဂ္ဂိုလ်ဟာစကားပြောတာကအစထိန်ရတော့မယ်။ဒါအကြောင်းသမီးကြောင့်စီးပွားရေးအကြောင်းနိုင်ငံရေးအကြောင်းတွေကိုမပြောရဘူး။သီလရှိထားတဲ့သီလဝန္တပုဂ္ဂိုလ်တွေရ။အဲဒါသီလရှိထားတဲ့သီလဆောင်ရွက်ထားတဲ့ပုဂ္ဂိုလ်ဟာပတ်ဝန်းကျင်နဲ့ပတ်ဝန်းကျင်တရားတူတရားပေါ်မှာထိခိုက်စေတတ်တဲ့အမှုရာတွေမဖြစ်ရဘူးတဲ့။ကျန်းတဲ့ကိုနှုတ်စိတ်တွေကိုသီလကထိန်ရမယ်။သီလကထိန်နေ။တနည်းအားဖြင့်စိတ်ရင်းကိုထိန်တာသီလတရားပဲ။စိတ်ရင်းကိုထိန်တာသီလ။နှုတ်ရင်းကိုထိန်တာလည်းသီလ။ကိုယ်အရင်းကိုထိန်တာလည်းသီလတရားသီလတရားဟာဘုန်းကြီးတို့တရားမှာလည်းရိုင်းတဲ့ကိုနှုတ်စိတ်ကိုပါလို့ပေးတယ်သူကထိမ့်ချုပ်ပေးတယ်ပေါ့ထိမ့်သိမ့်ပေးတယ်ပေါ့စောင့်ချောက်ပေးတယ်ပေါ့နော်ဒါကြောင့်မလို့မြည်သည့်အရာမဆိုသီလဝန္တာဖြစ်နေတဲ့ပုဂ္ဂိုလ်တယောက်ဟာလူတူတယောက်နဲ့လည်းစကားများရန်ဖြစ်စရာလည်းကြောင်းမရှိဘူးကြံလည်းမဖြစ်ရဘူးဒေါသတရားတွေအဲ့ရှင်မပေါ်ရဘူးဒေါသဖြစ်တယ်လို့ဆိုတာကသီလကိုမဆောင်ချောက်လို့ဒေါသဖြစ်တယ်ဟုတ်လားဘုရားပြောတယ်လေသီလဆိုတာကာယီကောအဝိတ္တကမောဝါစာတိကောအဝိတ္တကမောအယံဝုစေတိသီလဝိသုဒ္ဓိဒါရှင်သာနေဗုဒ္ဓရာကဘုရားချင်းဆုံးမကိုးကားပေးမိတယ်ကာယီကောအဝိတ္တကမောကာယကံသုံးပါးလုံခြုံရခြင်းဒီ၎င်းကာယကံ၄လုံခြုံထားတယ်ဒီပုဂ္ဂိုလ်။ဝါစာတိကောအာဝိတ္တကမောဝစီကံ၄ပါးတို့ကိုလုံခြုံရအကျင့်ဒီ၎င်း။အယံယင်ကာယကံဝစီကံပေါင်း၇ပါးလုံခြုံတဲ့ပုဂ္ဂိုလ်ကိုသီလဝေသုံးဤသီလစင်ကြဲသောပုဂ္ဂိုလ်ဤအံသင်တို့ဆရာငါဖရာတိဝရမေမိန်တော်မူ၏။ဘုန်းကြီးတို့တရားဓမ္မဤတရားရခြင်းလေလို့ဆိုရင်ပါလုံရမယ်။သီလလုံရမယ်နော်တရားအတိတုညံတို့ကိုလိုချင်တဲ့ထူးခြားတဲ့အတိတုညံတို့ကိုတွေ့ကျင်တဲ့ဆိုရင်သီလကိုလုံခြုံဆောင်ရမယ်သီလလုံခြုံလာတဲ့ပုဂ္ဂိုလ်သီလံသမာဓိတာဥပါဏိယပစ္စည်းနဲ့သီလတရားကသမာဓိကိုကျေစပ်ပြုလာတယ်သီလကသမာဓိကိုကျေစပ်ပြုတယ်သူကသမာဓိကပညာကိုကျေစပ်ပြုလာတယ်ပါချီရမယ်သီလဒါမှမဟုတ်ယောဂီများ
မိမိရဲ့တဏ္ဍာရဲမှာဘာကိုလုံခြုံရမှာလဲလို့မင်းပြန်ပြောပါဦးရည်ကြီးပါတယ်ရည်ကြီးတယ်တောင်သီလရှိတဲ့ပုဂ္ဂိုလ်ဟာစကားမများတော့ဘူးနော်သီလကိုခိုင်မြဲထားတဲ့ယောဂီပုဂ္ဂိုလ်သည်စကားမများတော့ဘူးစကားများတဲ့ယောဂီဟာဘာမလုံခြုံလို့သီလမလုံခြုံဆိုတာဘုသူစကားနားမထောင်လို့ဖယားစကားနားမထောင်လို့ဟုတ်တယ်လားဒါဆိုရင်ယောဂီများဟာဒီနေ့ဒီရှင်ကစပြီးတော့မိမိတို့ရဲ့စိတ်ကလေးကိုသိမ်မွေ့အောင်ဆောင်ချော်ရမယ်ကိုယ်မွေသိမ်မွေ့အောင်ဆောင်ချော်ရမယ်အဲ့ဒါကိုယ်နှုတ်ကလေးဒီမိမိတဏ္ဍာရုံထဲမှာသိမ်မွေ့လွညံ့သွားပြီဆိုရင်ဒီပုဂ္ဂိုလ်ဟာကောင်းကျိုးတွေပဲဖြစ်တော့မှာပဲကောင်းကျိုးတွေပဲဖြစ်တော့မှာပဲဒီပုဂ္ဂိုလ်ကောင်းတဲ့ကုသိုလ်စိတ်တွေအများနဲ့တိုးပါလာမယ်ဒါမလို့သီလတရားတွေမကျိုးမပေါက်မပြောက်မကြားသောပုံကိုယ်တွေကိုနောက်ကလိုက်ကန်တာလိုက်ပြီးတော့ပြောစီရလဲမလို့တော့အဆောင်တွေလိုက်ပြီးတော့စူစီရလဲမလို့ဟုတ်တယ်လားမရှိရင်သီလဝိသုတိဟုတ်လားဝိသုတိခုနှစ်ပါးမှာလဲမြတ်စွာဘုရားကသီလဝိသုတိကိုစဟောပေးတယ်သီလဝိသုတိဖြစ်ပြီလို့ဆိုရင်စိတ်တဝိသုတိဖြစ်လာတော့တာစိတ်တည်စင်ကြလာတာသီလစင်ကြလာတဲ့ပုဂ္ဂိုလ်စိတ်ကျင်လာစိတ်ကျင်လာစိတ်စင်ကြလာစိတ်စင်ကြလာခြင်းဒီသမာဓိရဲ့ဆွမ်းအားပဲစိတ်တဝိသုတိဖြစ်ရင်ဟောဒိဋ္ဌိဝိသုတိကိင္ခာဝိဒနာဝိသုတိဖြစ်တော့တာပဲဟောဆိုတော့ဟောမေကညာဏဒါသဝိသုတိတိညာဏဒါသနာဝိသုတိကိုတိတခါတည်းတန်းပြီးတော့ဉာဏ်ကြီးတက်တာတော့အဲ့ဒါဘုသူကကျေးဇူးပြုတယ်လေလို့မင်းသီလရေးကြီးတယ်ရောက်ပြီမယ်နော်သီလတည်းရေးကြီးတယ်တကယ်လို့သီလမလုံခြုံတဲ့ပုံကောင်များဆိုရင်လေခွင်းတို့ဒီမညံဖုန်ညာပေါ်တော့မယ်ဆဲဆဲတောင်မှလန့်လာတယ်ထိတ်လန့်လိုက်လန့်ဖြတ်သွားတယ်ခဏခဏဆိုသူအမှတ်တွေကျင်းကျင်းသွားတယ်မှတ်လို့ကောင်းရင်ကောင်းရင်မညံဖုန်ညာပေါ်တော့မယ်ခါကာလမှာချွတ်ချစ်တယ်ပေါ်သွားချင်လွယ်လွယ်နေတဲ့မက်အန္တရာယ်အများကြီးဖြစ်လာတယ်မေတ္တာပူဇာလည်းဖြစ်သွားတယ်ဒါမှမလို့မြည်သည်ပုဂ္ဂိုလ်မဆိုယံဖြစ်ဖြစ်လူဖြစ်ဖြစ်ကမ္မဋ္ဌာန်းကလုပ်ငန်းဝင်တဲ့ပုဂ္ဂိုလ်သည်နံပါတ်တဲ့လုံခြုံရမယ်ဘုသူရဲ့အဆုံးမနဲ့အဲရောက်သီလပဋိဌာယညရောတပ်ပညောစိတ်တံပြင်းခြင်းစာဘာဝယအာတမိနိဘကောဘကောကောဤမဝိဇ္ဇာတိဇတံဇတာတုတ်တံလဲမှာနှစ်သားတယောက်ကမြတ်စွာဘုရားလာပြီးချုပ်ထားတယ်အန္တောဇနာဘိဇတ္တဇရာယတတိတာဘဇတဏ္ဏဂေါရမဘုဇာမိကောဤမဝိဇ္ဇာတိဇတံဆိုပြီးတော့ဘုံတော်လုံးလာကြီးမားလာတော့ပါမြတ်စွာဘုရားတပည့်တော်လူတွေနဲ့လေကဏ္ဍဘအတူတို့သည်အမြင့်မမဲ့နှလုံးသားထဲမှာဖြင့်ရှုပ်ထွေးနေပါလေဗျာတဲ့အဲ့ဇတိကိနအတွင်းတဏ္ဏမှာလည်းပဲရှုပ်ထွေးပြီးနေပါလေမြတ်စွာဘုရားအပြင်ပမှာလည်းပဲရှုပ်ထွေးနေပါလေမြတ်စွာဘုရားအတွင်းတဏ္ဏဆိုတာမျက်စိနာလျာကိုစိတ်တဲ့အတွင်းတဏ္ဏအတွင်းအာရဏ6ပါးအတွင်းအာရဏ6မျက်စိပေါ်မှာလည်းလောဘဒေါသတွေနဲ့ရှုပ်ထွေးနေတယ်တဲ့မထင်သိလို့နာအာယုနဲ့အတန်ကြောင့်လည်းပဲလောဘဒေါသတွေဘဝတွေလွန်မှုနေတယ်တဲ့အနအာယုံကြောင့်လည်းလောဘဒေါသမောဟတွေဖြစ်ရတယ်တဲ့စားစီရာကြောင့်လည်းစားစိတ်ကြောင့်လည်းပဲလောဘဒေါသမောဟတွေဖြစ်ရတယ်တဲ့ဒိဋ္ဌိစိတ်ကြောင့်လည်းလောဘဒေါသမောဟတွေဖြစ်နေရတယ်ကြံစည်မှုကြောင့်လည်းပဲလောဘဒေါသမောဟတွေဖြစ်ရတယ်အတွင်းအာဏာ6ပန်းမှာလောဘဒေါသမောဟအတိဟူသောကိရိတာတရားတွေရှုပ်ထွေးပြီးနေပါတယ်မြတ်စွာဘုရားအပြင်အာဏာ6ပန်းဗိဒ္ဓရာ6ပန်းဖြစ်တဲ့ဒီဘယုံသတ်ဒံယုကနဲ့အသောဖောတဲ့ဘယုံဓမ္မယုဟောအပြင်မအစင်းမျိုးစုံကြောင့်လည်းပဲလောဘဒေါသမောဟတွေဖြစ်ရတယ်တဲ့အတန်ကြောင့်အနံ့ကြောင့်အယတ္တကြောင့်တွေ့တိကြတယ်
မျက်စိနဲ့လားတရားကိုစိတ်ဆိုတဲ့အယုံ၆ပါးကြောင့်လောဘဒေါသမောဟတွေဖြစ်ရတယ်လို့အစင်းအတန်အနံ့အရတာတို့ရကြံကြွေးစီရကြောင်းလည်းပဲလောဘဒေါသမောဟတွေဖြစ်ရပါတယ်ခန္ဓာ၆ပါးတိုက်တဲ့၆ပါးအဲ့ဒီအတွင်းအာဏာ၆ပါးအပြင်းအာဏာ၆ပါးတို့ကြောင့်လောဘဒေါသမောဟတွေဖြစ်နေရပါတယ်မြတ်စွာဘုရားချုပ်ထွေးပွေလင်နေပါတယ်မြတ်စွာဘုရားနဲ့အဲ့ဒီအတွင်းရဲ့ချုပ်ထွေးနေတဲ့ဘဝမှာ ချုပ်ထဲမှာဘယ်လိုရှင်းအောင်နေရပါမလဲဘုရားကိုနတ္တကလာပြီးချုပ်ထားလို့အဲ့ဒီကဘုရားပါတော်တယ်ဆိုသီလေပရိဒါရနရောတပ္ပညောစိတ်တံပညင်းစဘာဝယအာတာမိနိဗ္ဗကောဘေကောဤမဝိဇ္ဇာတေစေတံတိလိုရေးနဲ့မေးလျောက်လာညာအောင်ပေါ့နတ္တာ အတွင်းသဏ္ဍာန်အပသဏ္ဍာန်မှာချုပ်ထွေးခြင်းသဘောမှာကင်းဝေးလို့တဲ့ပုဂ္ဂိုလ်သည်အချုပ်ထဲမှာရှင်အောင်နေဖို့အတွက်နံပါတ်တဲ့သီလလုံုံရပါမယ်။မလုံရမယ်လေ။ဘုရားအဆုံးမဟာဘုန်းကြီးတို့တရားဓမ္မတွေကျင့်ဖို့အတွက်နော်။ဘုရားကျင့်ဆုံးမတရားသည်ဘာလို့ဖို့အတွက်ကျင့်သုံးဖို့အတွက်တို့တရားတွေကျင့်ဖို့အတွက်ဘုရားအဆုံးမတွေပေါ်လာတာ။ ဒီဖျားရှင်အဆုံးမတရားတော်မြတ်အတိုင်းကျင့်ကြံပွားများအားထုတ်မယ်ဆိုရင်မာရီရမယ်။တရားတွေရမယ်။တက္ကရာမတွေတက္ကရာမတွေလူလန်းတောင်းတဲ့မညာပုံညာပေါ်မယ်အပေတကံပိတ်မယ်။ဘိန်းတို့ဆန္ဒကတက္ကရာမိုက်သနာအပေတကံပိတ်တဲ့အတိယဖို့ဒါပဲလိုချင်တယ်။အပေပိတ်တရားတွေတမက်တဖို့ရသွားပြီ။ဒိဋ္ဌိဝိသိကိစ္စတွေကင်းပြတ်သွားပြီ။ ဒိဋ္ဌိအယုတ်အိနာအိခန္ဓာကိုယ်ကြီးပေါ်မှာဘယ်မှာလဲငါဘယ်မှာလဲဆိုဘယ်မှာလဲတတ်တော့ခန္ဓာနဲ့နှိစက်တဲ့ပုံကိုယ်ကြီးပေါ်မှာလဲငါအဖြစ်နဲ့မသိမ့်မိတ်တော့ငါရှိမှဖြစ်မယ်ငါမရှိမဖြစ်ငါလုံးမဖြစ်မယ်ငါမလုံးမဖြစ်ဆိုတဲ့ငါဇွဲတယ်မရှိတော့ဘူးအတ္တဒိဋ္ဌိသက္ကာယဒိဋ္ဌိတွေမရှိတော့ဘူးသူကငါပြောက်သွားတယ်ငါမဟုတ်နံယုတ်လို့ပြက်ပြက်သားသားသူတစ်ပါး
ညည်းရဲ့ဘဝပိုင်ချင်းဖြစ်သွားချာချာညည်းရဲ့ဘဝမှာအာမခံခြင်းရသွားချာတယ်ဒီပုဂ္ဂိုလ်တဏ္ဏငါဒီဘယ်တော့မှအပယ်လေးကိုမရောက်တော့ဘူးဘာဖြစ်လို့အပယ်လေးကိုမရောက်တော့တာလဲလို့ကိုယ်ကိုယ်ဆက်ဆက်လိုက်တယ်ကငါမအပယ်လေးကိုရောက်စီတယ်အကုသို့ကံတတ္တိမရှိတော့ဒိဋ္ဌိပြောသွားတော့ငါဆိုတာမရှိတော့ငါလည်းမရှိဘူးလည်းမရှိဘူးပုဂ္ဂိုလ်လည်းမရှိဘူးတတ်တော်မှရှိဘူးဩ ငါငါရငါပြည့်စီငါဥစ္စာကစာမရှိဟောပစ္စည်းဥစ္စာနဲ့ခက်တာခဏ၃ဆွဲဖို့အတွက်ခဏဒီနေတာပါလားဒီလိုပဲမြင်သွားချင်ယုံနေတဲ့ဥစ္စာမကွဲသေးလို့ဒီအင်ဂျီယာကြီးမှနေရတာပဲယုံနေတဲ့ဥစ္စာကွဲတဲ့နေ့မှာအာရုံပြစ်ထားခဲ့ရမှာပါလားပစ္စည်းအနေအားဖြင့်ကိုယ်ပိုင်ကွတ်တာဆိုတာဘာမှမရှိပါလား ညာနဲ့မှထင်သွားချာညာမှထင်ချာအလိုလိုထင်ပြီးဖြစ်တယ်ဒီတတ္တပတ္တိမေညာဖုန်ညံကိုကျေးဇူးပြုလိုက်တဲ့အချိန်လေးကစပြီးတော့တသက်လုံးတသံတရာလုံးအတွက်ဒီဒီပြောဆက်သွားပြီးကြံတန်းသောအမှုရာတွေမဖြစ်တော့ဘူးကြံတန်းသောကိုယ်မွေးအကြံတန်းတော့နှုတ်မွေးအကြံတန်းတော့စိတ်မွေးရာတွေအလိုလိုသိမွေးသွားချာအရိယာကို အရိယာဆိုတာဖြူစင်မြင့်မြတ်တဲ့ပုဂ္ဂိုလ်အရိယာလို့ခေါ်တယ်စိတ်ထားဖြူစင်သွားပြီဒီပုဂ္ဂိုလ်စိတ်ထားတွေဖြောက်မှန်သွားပြီစိတ်ပိုင်းဆံရုပ်ဒီအမြင့်မှကြည်လင်တန့်ရှင်းပြီးဖြောက်မှန်သွားပြီဘောမှာအာမခံခြင်းတွေဖြစ်သွားပြီအာမခံခြင်းရတယ်ဆိုတာမေညာပုံညာဘောမှာအာမခံခြင်းရတယ်တရားဓမ္မတို့မေညာပုံညာပေါ်အောင် ဘာလို့ယူရမလဲကျင့်ယူရမလဲဟုတ်တယ်လားကျင့်ယူရမယ်နော်ဘာသာပြားမှလမ်းဆုံးလို့ရပါမလားတရားဆိုတာသူတစ်ပါးဘာသာပြားမှလမ်းဆုံးလို့ယူမရဘူးဘုရင်တို့တရားဟောတရားပုဂ္ဂိုလ်တရားနာတရားဟောတဲ့ပုဂ္ဂိုလ်တွေကလည်းဘာသာပြားမှလမ်းဆုံးလို့မပြီးဘူးသူတစ်ပါးကိုဟောတဲ့ယုံနဲ့မပြီးဘူးပြောတဲ့ယုံနဲ့မပြီးဘူးသူတစ်ပါးကိုဟောတဲ့ပြောတဲ့ယုံက
ကိုယ်တဏ္ဍာမတရားအတိတို့ညာတော့မရှိသေးဘူးကြီးနွားချောင်းသားပဲကြံသေးတယ်တမရကိတမထင်မြတ်ကအရှင်းသာကသိန်းကိုဆုံးမကိုယ်တဏ္ဍာမတရားအတိတိပေါ်လင်းအောင်ကျင့်ထားရမယ်တဲ့ဒါမှလောကရဏီဘယ်လောက်တိုက်ဆိုင်ပြုံပြုံကလေးဘယ်လိုကကုန်းတိုင်းရံသွဲပြောပြောပြုံပြုံလေးမမလေးအကုန်လုံးဥပ္ပကထားပြီးတော့ညင်ကြနေတယ် တရားသည်ရှိနေထားတဲ့ပုဂ္ဂိုလ်ကဒကာဓမ္မတို့ဘယ်ပုဂ္ဂိုလ်နဲ့မှပြဿနာမဖြစ်တော့ဘူးပြဿနာဖြစ်မှကြောက်တယ်ဒီပုဂ္ဂိုလ်ဘာဖြစ်လို့လဲငါသီလနဲ့ညှိုးသွားမယ်တမာတိညှိုးမပညာညှိုးတော့အိုးခက်တာခဏဆုံနေကြတာခဏလေးပဲခဏလေးပဲဟောဒီလိုပဲမြင်တယ်အဆောင်မှာဖြစ်စေနေရာမှာဖြစ်စေဘယ်သွားတော့ဘယ်လာလားစကားများစရာအကြောင်းမရှိဘူးဟောဒီပုဂ္ဂိုလ်တွေကရှိတယ်ရိတ်သားလားစကားများခဏ
ဘာဝဆန်ကြီးပါပါဘူးဟောဝအချင်းကန္တာရှိကန်းအဲ့လိုပြဿနာဖြစ်နောက်ဆုံးဘုဖေးတဲ့လေကျိတ်တာကိုပဲအင်းအားလုံးပြစ်ထားခဲ့တာပေါ့အဲသူတို့ပြန်သွားပြီဆိုရင်ဟိုမှာထပိန်တစ်ထည့်ဒီမှာထပိန်တစ်ထည့်လေနဲ့ပါသွားတာဒီကနေ့ခိုးသွားတာကြည့်တယ်အဲ့ဒါကိုပဲဘယ်သူခိုးလို့ဘာဖြစ်လို့ညာဖြစ်လို့အာဖနာဆုတွေဖနာဆုတွေဒါပဲကြံလိုက်တာအာဖနာခိုးသွားတယ်တဲ့ဘာဖြစ်သူ့မှာနေရာ
ပါဠိညလေးအမျိုးဆုံးပြတ်တာပြတ်တော့စကားတွေအမျိုးသီလတွေကျုပ်ပေါက်ဖဲတရားရမှာတော့ဒီပုဂ္ဂိုလ်တွေကိုယ်ပိုင်စီကံနေနေကြရတယ်မှာကိုယ်ပိုင်စီကံနေမရှိကြဘူးဒါကြောင့်မလို့ယဟန်ပြည့်ပြည့်လူပြည့်ပြည့်ယောဂီများပါရှိရမယ်ကိုယ်ပိုင်စီကံရှိရမယ်ပါရှိရမယ်ကိုယ်ပိုင်စီကံနော်ကိုပစ္စည်းတွေကအစသို့တည်းထားရရ အဝဆာရိယာတို့တိထားရရအေးတကူပြန်လှန်ထားလို့6လို့ရှိရင်တင်ထားရတယ်တဏီကိုလှမ်းပြီးမထားရဘူးဘုရားတို့ယဟန်တော်တွေဆိုဘုရားကတင်ငန်းတွေကို6လို့မှမယုတ်ဘူးဆိုရင်အဲ့တင်ငန်းတွေအဲ့တင်ငန်းလှမ်းတဲ့ကိုတော်တွေအဘဒိနဲ့ဒုက္ခဘဒိနဲ့6လို့မှဒီတဏီကိုလှမ်းထားတဲ့ပုဂ္ဂိုလ်တွေယဟန်တန်ဃာတော်တွေဆိုရင်အဘဒိနဲ့ဘာဖြစ်လို့လဲ အဘဒိမီဆိုလိုက်ကြတော့အဲ့ဒါဘုရားကဒေသနာချမှာဖြစ်တယ်။နော်ဘုံဖရာရှင်ရဲ့သိက္ခာပုဒ်ကြီးအလွန်သိမ့်မွေးလာ။အလွန်သိမ့်မွေးတယ်။သိမ့်မွေးတဲ့နည်းနည်းတဲ့ယဉ်ကျေးတယ်။အလွန်တူသိတယ်။အလွန်စီကံတရားတွေဖရာရှင်ဆုံးမလေးကအလွန်စီကံကောင်းတယ်။အဝတ်စားတွေကိုထားတာကဆိုစီကံကောင်းတယ်ပြောတာဆိုတာရည်တာမောတာဝတ္တာစင်နာကအစအရာတဲမှာအများကြီးစီကံကြီး။ ဘုရားဘုရားပြောစီကံကြီးကြီးပါကြောင်းပြောတာဆိုတာလေးကယဉ်ကြီးတယ်အကျန်းတန်ပြောရမယ်စိတ်မဝင်တော့ဘူးကျန်းတန်တဲ့စကားတွေကိုပေါင်းဝန်ကြီးပြောရမှာကြောက်တယ်ကိုယ်စကားလုံးတခုကျန်းတန်တဲ့ပြောမိလို့ရှိရင်ပေါင်းဝန်ကြီးအတွက်ထိတ်ခိုက်သွားမလားစိုးရိမ်ပြီချောချောလေးအာဘယ်လိုကဘယ်လိုနော်အဲ့ဒါလို့တရားတာရှိနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာအလုံးယဉ်ကြီးလား တရားအတိတညံတဲ့ဒီပေါ်လွင်လာတဲ့ပုဂ္ဂိုလ်တဏ္ဍာမှာအလွန်ယဉ်ကျေးလာညံတာညံကြနေတာကိုသူကအပြစ်ဖြစ်သွားမှာမလို့လားအဲဒါကြောင့်ယောဂီများတရားစကားစပြီလို့ဆိုရင်အဝဆာကအစတိထားရပါတယ်ဖဏတ်တွေချွတ်တာကအစစီးနဲ့ကန်းနဲ့ဖဏတ်ကိုချွတ်ထားရဖြစ်နေလို့ရှိရင် တနေ့အလီမှာသွားပြီးတော့ထားသင်းတယ်ခါနဲ့တံပိုးကြီးတဲ့ဖဏတ်ဒီပါလာတဲ့အဲ့ဒါတွေကြားတယ်ရိတ်သားတွေလာလို့ချင်းတံပိုးကြီးတဲ့ဖဏတ်ဒီမရှိသေးဘူးဘာကြောင့်လဲဆိုရင်ခွေလဲဆိုရင်ဆွဲတယ်လူတွေယူရင်ယူတတ်တယ်ဟောအသင်တာမလေးစီးဘူးတော့နည်းနည်းပါတော့မရပြီးဟောအဝဆာတွေကအဲ့လိုတံပိုးကြီးတဲ့ပစ္စည်းဥစ္စာတွေကိုရိတ်သားတွေရာလို့ချင်းမယူလာရဘူးရိတ်သားတွေတာမလေးပဲသူကအဝဆာယိုယိုလ
အဲ့ဒါလိုယောဂီများစီကံစနဲ့ကလေးတွေဟာအဝါစားတွေကိုခောက်ထားတာတွေအစားစီကံထားပြရမယ်။မင်းနေရာမှာအဝတ်ကိုထားရပါစိုးတမင်းလေးဘယ်နောက်ထားသေးလဲအင်ဂျင်ဘယ်နောက်ထားသေးလဲအဲ့ဒီဘယ်နောက်ထားသေးလဲအလိုအဲ့ရတဲ့ဝတ်တန်းနေရ
ta xin bị nè chế bộ quần áo hôm nay mà bung ra lại đi nào bung ra lại ô nhấp bắn đi đã vậy xong rồi mà đeo này này cũng biết nè ai là gì á thì bộ quần áo của bạn xí gam chứ nè ở đây mà yogi nha xí gam đi này này làm yoga bảo chi qua cho làm yoga bảo ê lâu khi lâu cũng được nè phía đó có nhiều đi phía trong gì đó thì bắt đầu xấu mà a so ma so ra ba le si kan a so ma so ra ba le ho phoi no de ga ra ma le ma yan tan ga ro le ma elo be tin gan le di wat tha ja kwin ni u sin ni ho sia ta ma mya ya a so ma tin gan le ko shi thai chi ni tha do shin na min ngai le di chi ba la tin gan wat tha le ya chi ta ta le di phet yan tan ga ro le ti ti ta ta le di tan shin bi phet ni ho sĩ gắn mất chị đấy yên nàng ở trên năm lễ giải bảo là hoạt động ra bông nhạc bông biết sáng biết tinh hà đều cho tinh hà mỹ mà xoay bì bỏ ra đi saka mani mani mania đi hoạt động đấy đã được hoa bà phi lệ bà mất chịu mi sĩ gắn mất chịu hoạt động yên phi bì lưu phi bì mi đi bông mất chịu tinh hà mặt bà chịu sĩ gắn chịu đấy sĩ gắn chịu nó, nhà nào rồi mẹ tôi phụ Indonesia đấy, để các phụ nữ bị đuổi ra đây, ra đây, ra đây, ra đây mà, ấy là lâu mà, ba ta đi cả rồi, nhiều vậy đó, người giàu sang đây, đâu khi mẹ lại cố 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 đi, mẹ là nhiều này ông vậy, ra đây mà, Philippines mà đây mẹ, sang châu Á mà mẹ, từ đi xưa, bồ đào này mới chịu nó, từ đi giờ bồ đào này chịu là cô mới chịu, anh lưu bé chịu. Tại vì cái anh nhớ là lưu anh nhớ lưu. Tha đó anh, tại vì nè, tha đó biến chứ. Cô sau này tha là lưu xin biến chứ. Ngã tao bị tha đó. Vì nên mà bền bao đi bị tha đó. Bền bao đi mà bị tha cái lưu gì, mồi đi mà vào lưu xin. Ho, bền bao cả mồi đi vào mày, sưu đó mày. Cái gì là tha bây giờ? Bền bao đi cả mà bị tha đó. Đã gặp về Malaya, tôm gặp về Malaya, họ đã đi vào đây rồi mấy, xí gan đi, nó, bây giờ ở miền mà, Awasari, lần đó lối xí là, cô mới chỉ đã Awasari lần đó lối xí là, lần đó tôi cũng đào yêu này này, bắp này này, bắp bù, khăn nào đào tiền thay lại, suy nghĩ đến nhà này chơi chơi cũng thay thay lại, cô xí đã gặp mà phiền thay lại, ha, câu nào anh này kia nào bỏ. Anh này kia nào bỏ, tao anh cũng em mất chi cái, cô này, cô bạn xí gan xí gì nhở, alo xem bị đau, cô bạn xí gan mất chi đấy, đứa nào bảo anh cũng mất chi cái, tại sao mà lo nhà đấy mà giàu cái miếng, ba xí à mày lấy miếng, xí gan xí ba, tại sao nó ngáo xuống, tao nói đi bảo đi, à cô tôi xí đấy bao cùi là bị lo giàu cái đi, thì là xí đấy bao cùi mà này mất đi, mà con này là dùng anh đi bảo để tao mày nó dùng hoa chứ. Ra phơi nó qua, tan rồi thì cô quăng cá ra. Tính quan này sẽ cho lóc chả, tính quan này sẽ nên ngáo thì nên quan này đóng chả, quan này sẽ ngáo thì quan này đóng chả. Hay thằng mày đâu có vô độ, ô cao lười đấy. Tính này sẽ cho lóc chả là, này sẽ cho lóc giao là ông bị đấy. Tính quan này sẽ cho, nhá. Hay là gì à? Thằng này thì cái nào mà chú chán này phơi nhện nó vác cả mang cả mà, à lo gì à đấy? Hôm nay sao phải sao thì sao ra đấy? Bất mãn ở trên đây, tính địa ngáo sẽ là cùng luôn bắt à? Này à, này cô tính quậy. Nói là lại cái nào này nhà cô tình người nào mà ăn lu xin xì gà ra cái ngã rồi này, cháu sẽ tao biết. Ở đây là phơi nhện nấu cơm ăn đi, à cô lúc bỏ đi, à cô nhà mà cái nào mà lu đan này nấu cơm ăn biết lu đan này uống gì, ở đây phơi cô lu đan này. Ở đây thì cái nào mà để wine pi thằng nào, lu ai vậy đi, wine gì đó, sao chọn thằng chín cháu, ta là chưa biết lúc này nhà ta xin đi đấy. Mỗi năm lo xin quen, uzi ni đi xa đi, giờ bắt ra xe, bơi đi, chú san đi chợ, xí chăn nào đấy, quen đó. Quen du lịch uzi, uzi ô tra quan đang cao sang phía đó, sao cha quen đi tàu mà, anh tu niệm tu, anh quen nhà đi lục phía này chợ, bây giờ đi này về đi, à sa, biểu bì na, biểu khen đi, anh nào gặp bắc không biểu này một chút, đi ta chỉ bắc không biểu này một chút, anh đâu? Bây giờ đi ở xí gan tháp đi đâu mà, bây giờ đi lùng anh đi, chẳng bao bộ, ở bên đó vào đường cao lắm mà,
อุเซนยาสินนะเนี่ยธรรมกิริยาตังก็รอดิสัจจะพูดอย่างนี้ดิอันนี้ตัวอะไรตั้งมองไม่ได้ยามมวยอะไรตั้งเนี่ยตัวอะไรตั้งชีพธรรมะปัจจุบันจีตาบีเลตยามเนี่ยยามหอมบุกปริยัติยี่สิบเนี่ยชี้ยามเนี่ยปริปัติยี่สิบเนี่ยชี้ยามยานี่อะไรกูเด็กคนละบาลเราชี้คนละบาลเราที่ยามหอมบุกปริน่ะยานี่ยามเวรีมาอะไรจะอะไรจะเข้าตัวมันจะไปมาจ้าเนาะพูดยังไงเนาะอุเซนเนาะ แต่เราอุจจาระมาชีเดแต่เราดูว่าอะไรจะข้อต่อมีแต่การมาดีด้วยการเราที่เนี่ยบูบีเราต้องเสียบีต่อมเนาะแต่ยาสุราค่ะตาธนาบีลูกเด็กลูกเด็กสุราค่ะแต่การมาดีอเมริกาวันวันบีต่อกูสิกันเนี่ยกูชิมเอสุยกูดูสิดีเนี่ยนะพี่เราได้เนาะกูเป็นสิกันลีเดชิมเอสุยกูรู้เสียบีได้กูเป็นสิกันมาชิมบาปิดได้เป็นมันเลยเอาเลยละ ก็เป็นสิ่งที่มันชีบาปิดเลยเป็นมันเลยสิ่งเดียวสัตย์สิ่งมันเป็นเลยแต่ยังไม่รู้แต่เนี่ยเดี๋ยวมาอีกแบบเสียเราเป็นมันไหมเนาะวันนี้ต้องลาบลุเลยมาได้ยกยี่สิ่งเราไม่เป็นมันมาบุเสียธรรมะสักการะหน้าท้องเนี่ยยกยี่สิ่งมาเป็นมันมาบุเอ้ยวันนี้มาไปต่อเลยวันนี้ไปบีดเกิดดูสักการะย่อยเนี่ยดูดูเรื่องเนี่ยเอาใจมาเปล่า อากูสุยกิมีอาด้วยนิยาลีนิยาเลยแต่ข้ามาเนี่ยเอาตัวเราไปเด็กแก่ลูกพูดด้วยสรณะส่วนลีดีกูอาเจส่วนลีกูอายาบายาอาทุกพูดด้วยพอยโนสีมาท้าจีนับเพียบไอ้รอไม่มีด้วยนิยาจังเงี้ยใส่ตัวอีกูเลยเว้ยเสียงบีเอาเราไปบ้าเราแต่โดนท้าไป เออยกิมีอาด้วยกันโก้จิมบุลุโก้ยามเป็นเด็กป้าบีตรงยามาเลยมีตีละยามเบาเบาเอ้ตีละเดียร์นี่บีตรงยามเองยกิบีขนาดเดียร์สั่งลงเปลี่ยนกันเลยเพื่อชิงอ่ะนั่นดาวกูพีระกันอดุ้มีชุดช่วยนี่เลยกุยเลยชุดช่วยนี่เลยล้อบาร์ล้อดามัวร์ล้อชุดช่วยนี่อายุนี่กูเลยพี่ชิมบุลุยามเป็นเด็กป้าลุยอันเดอร์เลยมี ทีละเนาะทีเลบริดายะนรกตาเบญโญสิตาเบญญิสาบาวยะทีเลทีละเดียเนี่ยบริดายะที่บีเวนนรกตาเบญโญที่บริดานี่เป็นกุศลเป็นกุญญาชีดอนนรกยกิบกุฎีที่บริดานี่เป็นกุญญาชีอะเมรอะไรพวกนี้ทีละสองสองท่านบิดอชิอะไรพวกที่บริดานี่เป็นกุญญาชีอะเมร ที่บอกว่าสุราโลวาเนี่ยนะปุ๊บโทษานี่เนี่ยปุ๊บโมหานี่เนี่ยปุ๊บยังรู้ชาลูอสิบิไลด้าทำไมเดียร์เดียร์อาทุบเดียร์สิงห์โอ้เสียงกองลูบาลูลูอสิบิลูเดียร์สก้ามวยเนี่ยปุ๊บอะไรบอกว่าที่บอกว่ามโหฬารมันส่งอะไรเนี่ยมาดูกันเบสีเนี่ยเดียร์ก็มันเล่นเนี่ย เอาแต่ในพิเศษก็มาเล่นในพวกวันนี้เดี๋ยวไม่ยันเลยเล่นยังไงเขาเดี๋ยวละพิเศษจะสุรากะจ้องจูนี่เนี่ยเด็กกำมาพี่บอกแล้วนะตัวกองรุ่ยอันนี้ก็กังเป็นเนี่ยกังกังอ่ะเป็นทารุพิสุบามาจ้องจูนี่เนี่ยลูกพี่เนี่ยเดี๋ยวสุรากะจ้องจูนี่เนี่ยมาอัดทุนเลยนะจ้ามาลูกราเรียสีเด็กกำมาที่เดียวก็อัดทุนเลยนะ มาจำมาบูตราเรียรอชีบายะอาตุจินาสุติยาอารมณ์อาชีนิบายะโยกายตุกุพยานิบีสุนีปุกุเตียอาตุในมังอามรุในนาวุนะจันโอจำมาบายะตราเรียรีมาบอกเราอาตุจินาสุติมาชีบุสุพยานโลเลเวที่ปุกุตนามาเตียดีมาตัววันไหนไม่ยานิโลเจ้าจำมาเล จังเลยจังเลยจังมายามเลยตราเรียเลยชีเนียเลยจู่จังมาเรียเลยตราเรียไม่ชิวอาทุจินาสิริไม่ชิวโอ้เป็นมาหน้าไปว่าเพื่อเดบาลีนี่เลยอามิโอมิโอแบบย้อนเลยจ้ะเอราดีที่บอกว่าพามาชิวตราเรียไม่ชิวโลเดียมาตุยเนี่ยเอาละ ตอนนี้ชีวิตเนี่ยตัวโยกายพี่นี่เนี่ยปกติยาว
Pichin ne kudo se di ya shi ne ba ma la. Ma ya nai mu no. Haw de la. Kong ngai de phain do ya sa kan sa ye kan lu bon 20 30 la. Pichin phwin ngai. Da bae ma le dia ma. Yan ma le dia. Ta ra dia de shi. Khana ka ma yoga ne. Ma ye 3 yin law ba ma nai ngai. Le yin myo de ni ma pyan wa sha. Ma khan ne law. Yoga ni se. Ke chi da. Tu tara niya shi de. De ke a thu lwe tara niya de de ke shi. Khanda ga ma lai nai ne. Yoga ni se tha. No? Ta ja ma lo. Ku do tia ri a thu de so ra de ga ra ma lo ye. Chang le cha ma ya me. Tara niya le shi ya. Ta ku cha ma yu ko le be kyu sai ba. Mimi ye kamathan ayon le di paw ma thu sha de ati lu nyan lu paw lin la aw number 1 yoga vi parama sakalo chan dan daw amuya man le mya ri long wa ma paw ba chi ne ho de la chan dan daw ko mu ya nok mu ya le ko thain thain saung chaut tha daw pogu a ba shi de pogu pyan myaw paw tila shi de pogu ba shi de pogu ဘုရားရှင်ကသီလဝန္တသီလဝန္တပုဂ္ဂိုလ်အဲ့လိုခေါ်တယ်။ဘာကိုသီလဝန္တလို့ခေါ်တယ်လဲမေးရင်ကာယကံနဲ့ဝစီကံတွေကိုထိမ့်သိစောင့်ရှောက်တာလည်းပုဂ္ဂိုလ်။ဒါတော့ဘုန်းကြီးတို့တရားဓမ္မတွေကဒုသီလပုဂ္ဂိုလ်လားသီလဝန္တပုဂ္ဂိုလ်လားသီလဝန္တပုဂ္ဂိုလ်တွေအခုဒီချိန်မှာသီလဝန္တပုဂ္ဂိုလ်ဖြစ်နေတယ်။အဲ့ဒီသီလတရားတွေမကျိုးအောင်ဘာလို့ရမလဲ။ထိန်းသိမ်းထားရမယ်သီလတရားတွေမကျိုးအောင်မလုပ်ရမယ်ထိန်းသိမ်းရမယ်ဆောင်ချောင်းရမယ်သူတစ်ပါးကမပြောနဲ့ဆိုမှမပြောရမဟုတ်ဘူးနော်သူတစ်ပါးခိုင်းမှလုပ်တဲ့အလုပ်တွေမဟုတ်ဘူးနော်ကိုယ်ပိုင်ပါဖြစ်ရမယ်စီကံရှိရမယ်ပြောပြီးနော်သူတစ်ပါးကအာစကားမျောနေသလားဆိုမှထိန်းတဲ့အလုပ်တွေမဟုတ်ဘူးနော်ယောဂီများခလေးတွေမပေါ့အာလို့လူကြီးတွေအဲ့တော့ကိုအပြောအဆိုနေထိုင်နေဒီဟာသတိပ္ပဏနေကြကြဒါမှလည်းပြန်အစားပြီးသတိပ္ပဏတရားတွေဟောပြီးသွားမယ်အဲ့တော့ကာယ ानु ပါဒနာသတိပ္ပဏနေကိုမူရတဲ့အမူရတဲ့မှာထိုင်တာထတာသွားတာလာတာအမြဲတမ်းငြိမ်းချမ်းအောင်ငြိမ်းချမ်းတော့ဘဝပန်းတိုင်သို့လှမ်းကင်နိုင်ဖို့အတွက်စိတ်ဟာအလွန်နူးညံ့တော့အောင်ရှိရတယ်နော်စိတ်နူးညံ့နေတဲ့ပုဂ္ဂိုလ်တဏ္ဏမှာတမာတိဖြစ်တယ်ဆိုတာကောင်းလို့ရစိတ်နူးညံ့သင်မွေးတဲ့ပုဂ္ဂိုလ်တဏ္ဏမှာတမာတိဖြစ်တယ်စိတ်ကျမ်းတဲ့ပုဂ္ဂိုလ်တဏ္ဏတမာတိမဖြစ်ဘူးတမာတိမဖြစ်ဘူးတမာတိမဖြစ်ရင်ညံမပေါ်လွင်ဘူးနော်တခါတည်းကြတဲ့လူတွေကခက်သားအင်းချမ်းသာရင်လည်းချမ်းသာတဲ့လောက်ကိုကုမာနမောက်တတ်ငါလူနေပြန်လဲငါလူနေနဲ့ငါဘယ်လောက်လူနေဘယ်သူစဉ်းစားကြလို့လဲငါလူလူငါသာလူနေနဲ့သူများမလူနိုင်ဘူးအလူတန်းနဲ့ပတ်သက်မာနတွေတက်တတ်တယ်ငါအလုံးလူနေနဲ့ငါလူဘယ်သူမှမလူနိုင်ဘူးမာနတက်တတ်တယ်အဲ့ဒီမာနတရားတွေဘဝအယုဆိုးစီတတ်တယ်သူတော့ကောင်းလို့ရဲ့အကြီးတန်းအယုဆိုးစီတတ်တယ်ဟုတ်တယ်လားကြောက်ကြမှာပေါ့ပပဝတိတို့ဘုရားအလောင်းတော်နဲ့ပပဝရီမင်းနာခွဲနေမကြောက်ပေါက်တွေပြအမျိုးယောဂတွေပါလားမာနကြီးလို့တဲ့မာနကြီးတဲ့ပုဂ္ဂိုလ်တွေကဘဝတဏ္ဍာကျင်လည်ရလို့ရှိရင်အယုဆိုးတတ်တယ်အကြီးတန်တတ်တယ်ဒေါသမာမာနတရားဟာယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မိသီးပုဂ္ဂိုလ်မဆိုးပစ္စည်းပါမှာလဲကောင်းကျိုးလေးတွေမလာနိုင်တော့ကုသိုလ်ဖြစ်မဲ့အလုပ်တွေမဖြစ်တော့ဘူးသူကဖြစ်ပြီးတဲ့မဖြစ်သေးတဲ့ကုသိုလ်တွေမဖြစ်တော့ဖြစ်ပြီးတဲ့ကုသိုလ်တရားတွေရတယ်ဆွတ်ရုံကုန်တော့တာပဲ။ဘာလို့လွန်မိုးတာမဖြစ်သေးတဲ့အာဟုသူတွေဖြစ်လာတယ်ဖြစ်ပြီးတဲ့အာဟုသူတရားတွေတိုးပွားလာတယ်။အဲ့ဒီပုဂ္ဂိုလ်တဏ္ဍာနဲ့ဒေါသအာကာရမာမာနကြီးတဲ့ပုဂ္ဂိုလ်တဏ္ဍာနဲ့အာဟုသူတွေတိုးပွားခြင်းမှတပါဘာမှအကျိုးမရှိဘူး။အာဟုသူတိုးပွားပြီးအဲ့ဒီပုဂ္ဂိုလ်ပါမကောင်းတော့တဲ့ရင်ထွက်လာ
ဟောဘယ်ဘုကတော်သားကြီးတယ်မာနာကြီးတယ်ဟောအဲ့တော့သောတာအာကရမမာနာတရားတွေရှိပြီဆိုရင်ပဝန်းရှင်ကလည်းအဲ့ဒီပုဂ္ဂိုလ်အန်ဂျီလာရွှန်ချလာတယ်မကောင်းသောတရင်တွေထွက်လာတယ်အဲ့ဒါဒီဘာဖြစ်လို့လဲစိတ်ကိုမဆောင်ချလို့နားလဲလားအာကမဆောင်ချလို့အေးစိတ်ကိုဘယ်သူအဆုံးမနဲ့မပေါင်းစည်းထားလို့လည်းမေးရင် ဖျားရှင်အဆုံးမအာယုလို့ပြမပေါင်းစည်းထားတော့ပုဂ္ဂိုလ်ရံဖြစ်ဖြစ်လူဖြစ်ဖြစ်မိသီးပုဂ္ဂိုလ်မဆိုးချမ်းသာမှာလားဆင်းရဲမှာလားအေးဒါကြောင့်မလို့အာလို့ဒီနေ့သူယောဂီတို့တော်ကောင်းမြတ်တဏ္ဍာန်ထဲမှာစိတ်ကိုငြိအေးတော့အတိတိဖြစ်အောင်ဆောင်ချောက်ပေးပါဟုတ်တယ်လားဘယ်သူမပြုမိမိမို့ကိုပြုတော့ကံကိုထံတို့ပြန်ဟုတ်တယ်လား ကိုပြုလို့တဲ့ကံတရားတွေဒီဘုသူထံပြန်လာလိမ့်မယ်။ကောင်းတယ်လို့ဖြစ်စေမကောင်းတယ်လို့ဖြစ်စေမကောင်းတဲ့အာကုသို့လို့တွေလှုပ်ထားပြီဆိုရင်သူတပတ်ကိုလက်ညှိုးတစ်ချောင်းထိုးရင်ကိုယ့်ဘက်ကိုလက်ချောင်းထိုးတယ်နော်။ကိုယ့်ဘက်ကိုလက်ချောင်းထိုးလာတယ်နော်။ကိုယ့်ကိုလက်ညှိုးအမေကဆွဆွဲလာတယ်။ကိုယ့်ကိုဆွဆွဲလာတယ်။ကိုယ့်ကိုစတယ်ဝင်လာတယ်။ငါလုံးမိတာမှားဝင်လာဘူး။ပြုံးမိတာ
Nanda Pubanjin lo khore. Kudu ne bade lalo shi ne Nanda Pubanjin. Agudu ne bade bilo Nanda Pubanjin. Enadi bhago masang chalo me lo shi. Seko masang chalo. Se malong jong da ha. Ha malong jong lo me. Tila malong jong lo. Hode la. Kaya gana wazi gyan li di long jong la ne bogo danama saiti. Kile ta chena. จีนตั้งชื่อนานะปกตานานะมาสิสิทาลีนี่เมี่ยนเมี่ยนละเดสิทาลีนี่เมี่ยนเมี่ยนละเดปกโกเยซ้อนอาหาอลูลูลูช้านานิสิแท้มาอตวาอลาอลีแท้นี่ช้านานิเตยะดาดิอลูลูท้วมุละเดจะลงตาเดล้วมุละเดอาชีมาဖြစ်เนี่ยกุตุเตยซ้อนอาโตจองเอาซ้อมมา กูโลลาตองน่ะเมสเสจโพสต์เมญญะพุญญานี่ဖြစ်ပြီးတော့တတန်တရားလို့ဘာတကားပြီးပြီအေးအပေတကပြိတ်သွားလို့ရှိရင်ငရဲပြီးရောက်ပါဦးမလားတရိษံဖြစ်ပါဦးမလားပြိတ္တာဖြစ်ပါဦးမလားအတုရကေဖြစ်ပါဦးမလားဒုက္ကဋိတကပြိတ်သွားပြီအပါယဂမနိယဘေးမှာလွန်ကြီးချမ်းသာကိုရသွားပြီ อบายกัมมณียะเบอเปเล่บ่แม่ดอกแม่ดอกผู้สู้ยินทุกขฤทธิ์บวชมานิพพานสีโตจำเยอะบ่อ๋อเอ้ทุกขฤทธิ์บวชมานิพพานสีโตโลฉีลั้นตัวได้ปกโกตนาเปลี่ยนแลบี้ปี่โลกะนี่เปลี่ยนลาบ่อ๋อมะล่ะตานตนาทุกข์ขันยาบ่อ๋อมะล่ะเอ้ตะวาบี้ตะวะตะสินบี้ตะสินอ๋อตอดาบาเพิ่นตะกะราคะเพิ่นลาเมตะกะราคะอนาคะเพิ่นลาเมอนาคะยะหันลาเพิ่นลาเม ควรนะบวชอตวินมาบินลิยตะตั้งฉิเรยะได้วากรมอตวินมาบินลิยทุกข์ได้หนีพี่รอฮาหลุผิดจุณัดทวาบีตะจิงตะกาตาธนาเนี่ยตื้อเลยอ่ะตื้อเนี่ยตาธนาด้วยอติลิ2ลงตาเนี่ยมาติกวนยาทวาต่อปกโกอตวินบวชอามะขันเนี่ยยาบีต่ออณีแลก้องอติแลก้องบ่เข้าได้ล่ะถ้าอย่างอ้าหลุกล้วยอ่ะมีบ่า2กูมองนูอ่ะมีตาสุตุตะบอทาพี่รอโยคีเนี่ยตานะเนี่ยมา ที่ชิงอาสาพี่တော့โกโนสิ่งตรงมาลงก็บาลุยะเมสร้างช่องบาถิ่งทิ้งบาเอาล่ะมิมิอ่ะสิทธิ์สินนี้ကိုยินจิตื่นมุ้ยสวนดิဖြစ်ပေါ်လာအောင်ตริปันเตยานี่กายอนุบาตนาเวรณานุบาราสิทธิ์ธรรมสู่เดตริปันเมบาลงก็เล็กไก่ค้านลูกจิ่งจังปวามะอาทุนนั้นจะบาสิอาทุเสဖြစ်တော့วิปัตตนาญันดิเมญญังကိုเจตสู่ปุ่ยเนิบาชันตาโตชันตาเมจี้ကို เล่นเมียนတော့ติญญ์တို့ဖြင့်ကောင်းစွာမသွေဆိုက်ရောက်နိုင်ကြပါစေကုန်သတည်းကဲဒီနေ့ဒီလောက်ဆိုပြည့်စုံလုံးလောက်ရှင်းတာကုသိုလ်တန်တရားတို့အာလောတတ္တဝမန္တမြအနန္တတို့အာမြတ်တံပြေဝေကြမယ်မြောက်ဝေခံစားကြမယ်ပထမအမြအဆိုရင်စိတ်ကိုပဲကိုညွှတ်ရမလဲစိတ်အထက်ဘွယ်ကိုညွှတ်ထားလိုက်ပါဒုတိယအမြဆိုရင်
เอาอวิชิโกอายุเนี่ยกันเลยบ่าตัดยามยาสุยเสียจาวราตะโกโลพยัญชนะบ่าเอาละพี่เรามาโกโรกุตุกังปุตุกังโกโลเดกุตุกังวันนี้กูบาลุยามเลยวันตายามเองเอาละพอยินดีกันแล้วมาดีกูคุตุทีละธรรมะดีปัญญาดีเอาอารุเดบุโกรีกูนักเอาเนี่ยมาดีเอาวิลังอริยาตุระกงเนี่ยวิกันนั่นพี่เมตตาปุ่นนี่อริยาตุระกงนี่ปุตตาตัวเมตตาลีกูขังอยู่ยะ เอาละโอ้ดีปกติแล้วธรรมะดีเป็นยังไงเดี๋ยวเช่นตรงนี้จะบอกว่าล่ะที่ยาดีตัวยาวาที่ยาดียาจะพาดีอริยาตุระกงนี่อันนี้ละเมตตาปุริอันนี้เมตตาลีกูขังอยู่ขังพี่เราโกโก้ตัวเร่มามันจะตาตาดูจีข้อสุยาวาเร่เก้กูดูข้อมือกูมีอาวิคันซาบอดเร่สุดโตมีอาปีวิจาบากงโตอิโตบิวเยะ ยาบุญยาเจ้าอมตะเขมาอีเนวังโกเอกังโทชอบเจ้าเสียงโลยันเนียโคอาโดดัมยามีบากาโกมีวาเสียโยดาหานะ โกมาสังเจโกสังนักกาอายสายุชิตมียาลงโซปงตงเจเดเพียเพียดมียาชีชีดมียาเวเนียรุชาชาวาเซปิงาเวดีมียาด้วย ตาลุขอเส้นตากุดอเมียเมียเมียยุโรมุจามะกุลอริยาดุรากาวดุโอดาอัตโตมิจาเนจโนดอาโตยาโต กุฎอมันเดียรุโกวังมียววันตาสวาพิธาลุธาลุธาลุกุฎอมียะมียะมียะยุโรมุจามะกุลอริยะ ดูเราเก่าดูโอตาอาโตมีดาเนี่ยฉันเอาดูอาโตยาโตกูโตมันเดียรู้กูวันมีวันตาสว่างฮัลโหลฮัลโหลกูโตมีอะมีอะ เนียยุโรมุจามะกุลอริยาดุรากาวโลโอตาอัตโตมิจฉาเนจโนโตอาโชยาโตอุโตมันเดมิยาโรโกวัมมิยวันตาสวาเจตา ฉันมาลุเสียงฉันดากาอาทุเสบิดาวิบัตรัญญาดิเมญญาโกจิตุปิเวนิพพานฉันดาโกเลียนยันตัญญาโดยเพียงยาชีขันธ์ฌานะจาปาสิ